ပြည့်စင်ယူရင်မှုတွေပုံမှန်များပြားလာနေတဲ့ဥပိန်တရာကိုတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အစီအစဉ်နဲ့ပုံစံတွေရေးဆွဲပြီးအကြီးစားပြုပြင်ထိန်းသိမ်းခြင်းတွေလှုပ်ဆောင်သွားမယ်လို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ရုံးကသိရပါဗျ။မန္တလေးရှေးဟောင်းရင်ကျေးမှုဇုံအတွင်းတည်ရှိပြီးနှစ်သက်တမ်း160ကျော်ရှိတဲ့ဥပိန်တရာဟာနှစ်သက်တမ်းကြာမြင့်လာနေပြီဖြစ်ပြီးပြည့်စင်ယူရင်မှုတွေလည်းပုံမှန်ဆိုးရွားလာနေတဲ့အတွက်ပြုပြင်ထိန်းသိမ်းပေးဖို့ဝေဖန်ပြောဆိုမှုတွေဇက်တိုက်ရှိခဲ့ပေမယ့်မူလကအသေးစားပြုပြင်ထိမ့်သိမ်းမှုတွေကိုသာလှုပ်ဆောင်နေကြတာဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကဗန္ဒာရင်းနဲ့အခွန်ဝင်ကြီးဒေါက်တာမြင့်ကျူကဥပိန်တရာရေရှည်တည်နှက်စေဖို့အတွက်စနစ်တကျပုံစံရေးဆွဲပြီးအကြီးစားပြုပြင်ထိမ့်သိမ်းမှုတွေလှုပ်ဆောင်သွားမှာဖြစ်ခါဆောင်ရွက်ဖို့အတွက်တိုင်းဒေသကြီးအစိုးရအဖွဲ့ကိုအကြံပြင်းတင်ပြထားပြီးတစ်ပတ်အတွင်းမှာအသေးစိတ်ထပ်မံတင်ပြဖို့ရှိရလို့ဆိုပါတယ်။ဒါအပြင်ပြုပြင်ထိန်းသိမ်းမှုတွေလှုပ်ဆောင်သွားမှာကိုအများကိုဖိတ်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ဖို့ရှိတဲ့အတွက်တရားရည်ရှည်တည်တဲ့နိုင်ဖို့ကိုအားလုံးကဝိုင်းဝန်းကူညီပေးကြပါလို့လည်းဆက်လက်ပြောကြားခဲ့ပါတယ်။ဥပိန်တရားပြုပြင်ထိန်းသိမ်းမှုတွေလှုပ်ဆောင်မှုအတွက်ဆရာတော်ကြီးတွေရဲ့ဩဝါဒခန့်ယူမှုပါပြုလုပ်သွားမှာဖြစ်ပြီးတရားပြုပြင်ထိန်းသိမ်းမှုတွေကိုစနစ်တကျလှုပ်ဆောင်ပေးပါကတရားဝင်ကြီးကောက်ခံသွားဖို့အတွက်ပါစီစဉ်ထားပြီးရရှိတဲ့ငွေတွေကိုတော့တရားရည်ရှည်တည်တဲ့နိုင်ရည်အတွက်အသုံးပြုသွားမယ်လို့သိရပါတယ်။ဒါအပြင်ညာပိုင်းအချိန်တွေတရားပေါ်မှာမဖွဲ့မရပြုလုပ်နေသူတွေကိုလည်းအရေးယူမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဒေါက်တာမြင့်ကျူကဆိုပါရယ်။တောင်တမန်အင်းတွင်ဖြတ်တန်းဆောက်လုပ်ထားတဲ့ဥပိန်တရားဟာရာသီဥတုဓာတ်တွေကြောင့်ယိုရင်းပျက်စီးမှုပုံမှန်များပြားလာနေပြီးအရင်ကတရားပြုပြင်ထိန်းသိမ်းရမှာသစ်အစားကွန်ကရစ်တိုင်တွေနဲ့အစားထိုးပြင်ဆင်ခဲ့တဲ့အတွက်ဝေဖန်မှုတွေရှိခဲ့ပါရယ်။ဥပိန်တရားအောက်ခြေတိုင်တွေဆွေးမြေ့ပျက်စီးနေမှုကိုတော့2013ခုနှစ်မတ်လအတွင်းကမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ငွေကျပ်330ကျော်အသုံးပြုကတရားအခန်းပေါင်း30ကျော်ကိုတစ်အစားထိုးပြီးပြုပြင်ခဲ့ပါတယ်။ဥပိန်တရားတရှိရာတောင်တမန်အင်းမှာလည်းငေါမွေးမြူမှုဆက်ယုံစွပြည့်ရေစိုးတွေဝင်ရောက်နေမှုတွေကြောင့်အင်းရေပြေညဉ့်ဉန်းနေပြီးမန္တလေးမြို့တော်စီမံသားရေးကော်မတီအနေနဲ့ရေတန့်စင်မှုတွေကိုပြုလုပ်သွားမယ်လို့ပြောဆိုထားပါတယ်။ထာဝရမဲ့လက်ရှိအခြေအနေအထိအင်းရည်ညဉ့်ဉန်းမှုတွေရှိနေသေးတဲ့အပြင်အင်းအနီးကရှိတဲ့သဘာဝပတ်ဝန်းကျင်တွေမှာလည်းညဉ့်ဉန်းမှုတွေရှိနေဆဲဖြစ်တယ်လို့သိရပါဗျ။